lo pi ba lo chano lo taung so chin ni pi du le tana ba ba ye ma yet set ba ne lo ai lo di apa ayan yet set de lo be chano tin ne apa ma yet set de na long da ma shi bi me chano lo pi du le khan sa ne ya de a ya de a lo ne shin ji lai apa yet set de apa di time bi bo ma le yet set de pi du bo ma le yet set de lo be phan chin chano wo be phan ma hi alo mai mingla ba khmyar chano ye big boss reaction channel ni chu su lai ba khmyar alo ti ja ye time me ba no di 1027 ဒုတိယလိုင်းအနေနဲ့ဒီစစ်စင်ကြီးတွေစတဲ့အခါမှာကိုချိန်တီးပေါ့နော်တိုက်ပွဲအောက်ပွဲတွေအများကြီးရရှိနေတာဖြစ်ပါတယ်နော်အဲ့တော့ဒီနေ့မနက်မှာဆိုလဲဝါတမရောအင်အားထောင်လောက်ကပေါ့နော်တန်ရဲမြို့ကိုထိန်းချုပ်လိုက်ပြီးတော့ပေါ့နော်လာရှုဘက်ကိုချီတက်သွားတယ်ဆိုရင်တရင်ကြီးကြားတာနဲ့ဘောမရွက်ကမှာဘလောက်ဘလိုမျိုးတွေလောင်နေတယ်ဘလိုမျိုးတွေကြည်ကွဲနေလဲဆိုတော့ကျွန်တော်သွားပြီးကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့အရင်ဆုံးပေါ့နော်ဒီပေါက်ဂရုံးကနေစပြီးမှကျွန်တော်စရမှာကြည့်လာနော်နာသကတာဝန်ရှိပုဂ္ဂိုလ်များနဲ့ကဲနာသကတာဝန်ရှိလက်ပိုင်းတိုင်းစစ်ဌာနချုပ်လုပ်ပိုင်ဝင်ရှိတဲ့နာသကအစိုးရများခင်ဗျာနော်ဥစဉ်အတက်နဲ့ရင်ပြီးတရားခိုင်တော့အာမခံပါလေဗျာနော်တက်နဲ့ရင်ပြီးဗရယာမျိုးနဲ့အဲဝါဆက်ယုံရဲ့ဘေးတောင်းနေမှာအခုဆိုရင်ဒီကလောင်အင်အားအနည်းဆုံး900နဲ့600ကျားမှရှိတယ်အဲ့လိုတောင်ကုန်းတွေကိုခင်ဗျားတို့ပေါင်900ပေါင်1000လေးရမလောက်တာလဲလို့ပြောရမလို့ဖြစ်နေရနော်ဒီအကျံဖက်ကြီးမရှိမှပဲတိုင်းပြည်ကထိကျမဲ့ဖြစ်တယ်ပေါကူတော့လည်းကြိုင်ကိုရင်ကြီးဘွားနဲ့နေရမဲ့အနေထားတစ်ခုဖြစ်သွားပြီဗျာနော်ပေါကူတော့လည်းကြိုင်ကိုရင်ကြီးဘွားနဲ့ဝင်မဲ့ကိုရင်ကြီးဘွားနဲ့ပဲရိုးထောက်ရမယ်ခင်ဗျာတရားခိုင်တော့တေချာတာလောက်တရားခိုင်တော့မတေချာပါဘူးဗျာဒီတော်လိုက်ပြီးသွားရင်ကိုရင်ဘွားရှိအောင်မဟုတ်တော့ဖြစ်သွားပြီနော်ဒါကြီးကဘုန်းကြီးပြောရမယ်စကလုံးနေမဟုတ်ဘူးနော်အဲ့တော့မရေအားလို့နေရာဘာဆောက်နေတခါတစ်ဖက်နဲ့ဖြစ်နေချိန်မှာဒီတောင်ကုန်းနေကိုတခါတဲ့တောင်ကုန်းနေပေါ့နော်ဗျာအိမ်တောင်တစ်ချိန်မှာမြက်ပြန်ပေါ့အိမ်ဆောက်လို့ရအောင်နေလို့ရအောင်နော်ဘန်ဂါချင်းနေလို့ရအောင်တော့ဘာဖြစ်မှောင်ကြောက်လဲနော်ခုမရေယာမျိုးမှာပြင်းထန်တာတိုက်ပွဲဖြစ်နေတယ်နော်အဘာဆက်ယုံနေမှာသူနေရာအပြည့်ဝယူထားတယ်ဒီလေရင်နေဆက်လက်လေလာလာလေပြစ်ချက်တွေကမထီဘူးဗျာနော်အဲ့တော့ထီးတဲ့ဟာနဲ့လောက်ပါလို့နော်သူဦးစင်းတို့နှောင်ချိုဘက်မှာယူဝမှုကြတယ်ယူဝမှုကြတယ်ဆိုတာယူဝမှုတာဝန်ကြတယ်ပေါ့နော်အဲ့ဒီဝါမှုလို့ဒီပြူးလွန်ဘက်ကနေဒီပြောရနော်တို့တို့ဒီတရကုန်းဘက်ကနေပြောင်းလိုက်တယ်တရကုန်းဘက်ကနေညောင်းပြောင်းလိုက်တယ်ဒီဝါမှုပြရတယ်အခုခမရကသူသူ့ရဲ့ဒီဝါကောင်းတဲ့အတွက်ကြောင့်သူထိထိရောက်ရောက်ချိန်မုန်းနေတယ်ထိထိရောက်ရောက်လုံနိုင်တယ်အခုဆိုလို့ရှိရင်ဩမရီဩမခဘက်မှာကတော်တော်ကြီးကိုဒီကောင်းနေရှာပြစ်ရတဲ့အနေဘက်နော်ရှာပြစ်နေတော့အနေသားတစ်ခုလောက်ဒီဖြစ်သွားပြီကိုဘက်ကသာသီလုံးလုံးရရရနေတယ်ဘရေယာဘက်မှာလည်းဘာဖြစ်လို့အဲ့လိုမလုံနိုင်ရတာလဲလို့ပေါက်ကိုတော့မေးခွန်းထုတ်ချင်ပါတယ်ဗျနော်အဲ့တော့မရေယာဘာဆက်ရောကုန်းနေဘေးအဲ့ကုန်းအပေါ်စီးကကုန်းနေမှာအကုန်လုံးပလောင်နေချိုင်းပလောင်နေအချမ်းဖက်နေချိုင်းအဲ့လိုနေရာမျိုးတွေကိုထိရောက်စွာလောက်ပါလို့တောင်းဆိုချင်ပါတယ်ဗျကဲနော်ဘောမတွေကတော့နော်ပြောလိုက်ရင်တော့ဒီသူတို့ဒီတောင်းလိုင်းဖွဲ့တွေကိုကျဉ်ကျဉ်တက်တက်မလောက်ရသေးဘူးမလောက်ရသေးဘူးပြောနေတယ်ဗောနော်ညှာနေတယ်ဗောနော်သူတို့မလောက်စရာမရှိတော့ဘူးပေါင်ငါးပေါင်ပေါင်ထရာဘုံတွေလည်းသူတို့အကုန်လုံးလောက်ထားပြီးပြီနော်ဘယ်လိုစစ်ကူတောင်းနေတော့နေနော်ကိုယ့်အကူမတိုက်ရအောင်ကဲမကျော်ဆိုးကတစ်ချက်ကြည့်အောင်စပါတယ်အဲ့တော့တရားဘက်မှာတော့ဒါ USA အဖွဲ့ကားတွေပေါ့ဗျာဒီနေ့အလုံးကြီးနဲ့ဒီနေ့ရောက်လာတယ်အင်အားတော့ကျွန်တော်တို့အင်အား1000ပတ်လည်ရှိမယ်လို့တော့ဒါခံမှပါတယ်အဒီချိန်နဲ့ပတ်သက်ပြီးတော့ဒါတက်မလို့ဒီတက်မလို့ဘက်ကခေါင်းဆောင်တွေနဲ့ဒါ USA ဘက်ကအဖွဲ့တွေညှိနှိုင်းပြီးတော့ဒါမိုင်းရဲနဲ့တရားမျိုးမပြည့်စည်ဖို့အတွက်သူတို့လာပြီးတော့ကြားဝင်ပေးတယ်လို့ဒါပြောဆိုမှုတွေတော့ရှိနေပါတယ်ဒီချိန်နဲ့တော့ရှိနေပါကျွန်တော်တို့ဒါဆေးရတော့ဗျာကျွန်တော်အရန်မာယာကျွဲတယ်စီရအရန်မာယာကျွဲတယ်အရန်မာယာကျွဲတဲ့အတွက်ကျွန်တော်တို့လည်းဒါအများကြီးတော့ကျွန်တော်မပြောချင်ဘူးဒီကိစ္စအောင်စီကကျွန်တော်တို့မာယာကျွဲပါတယ်အရန်ကိုမာယာကျွဲတယ်အရန်ကိုနူးညံ့တယ်အရန်ကိုမာယာကျွဲအရန်ကိုနူးညံ့တယ်ကြပြရလာဖွင့်နေတယ်တော့ဘာလို့ဆက်ပြစ်မလဲဆိုတော့ကျွန်တော်တို့ဆက်ပြီးတော့ကြည့်ရမှာဖြစ်ပါတယ်အရန်ကိုကျွန်တော်တို့ဟိုရှမ်းမြောက်အချင်းတွေကအရန်ကိုကျွန်တော်တို့ရှုပ်ထွေးတယ်အရန်ကိုကျွန်တော်တို့ဒါစိတ်ဝင်စားဖို့ကောင်းတယ်ဗောလေစိတ်ဝင်စားဖို့ကောင်းတယ်ဒီချင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မနေ့ကဆိုရင်လည်းပဲကျွန်တော်တို့မှတက်ဆိုင်နေအဲကျွန်တော်တို့ရဲ့ဒီမိတ်ဆွေတွေပေါ့ဗျာမိတ်ဆွေတွေတို့မိတ်ဆွေတွေကျွန်တော်တို့တုတ်ပြန်ပါတယ်အဲ့တော့ဒါမနေ့ကကျွန်တော်တုတ်ပြန်ချက်ပေါ့အဲ့တော့ဒီနေ့ထပ်တိရတာကတော့ဒီတန်ရမ်းမြို့တွေကိုဒီအဖွဲ့တွေဝင်လာတာကဝင်လာတာကတပ်မတော်ကိုအကူအညီပေးဖို့လို့တော့ပြောတယ်အဲဒါလိုမျိုးတော့တို့ရှိတယ်ပေါ့ဗျာအဲ USA အဖွဲ့ဒီတန်ရမ်းမြို့တွေကိုဝင်လာတာကတော့ကျွန်တော်တို့ဒါရည်ရချက်ကောင်းတဲ့ဝင်လာတယ်လို့တော့ကျွန်တော်တို့ဒါယူဆရတယ်အဲဆေးမှာတော့ကျွန်တော်တို့ပြောထားပါတယ်ဆေးကအရန်မာယာကျွဲပါတယ်အရန်ရွေချက်ကောင်းဆိုသိနေမှာနော်ပါတော့မယ်နော်ရှမ်းမြောက်မှာဘလို့ပါသွားလဲဆိုတော့တို့သိတာပဲဟိုကလကားလာမှာမဟုတ်ဘူးအန်ရှုပ်ထွေးပါတယ်ကျွန်တော်တို့ဒါဒီလိုချင်းချင်းဖြစ်လာတာကလည်းတရုတ်မြန်မာနှစ်နိုင်ငံဆက်ဆံရေးကြောင့်လည်းဖြစ်လာနိုင်ပါတယ်လက်ရှိမှာဆိုတရုတ်နဲ့မြန်မာရဲ့ဆက်ဆံရေးက
ဒါကောင်းမွန်တဲ့လမ်းကြောင်းတစ်ခုပေါ်တော့ပြန်တော့ရောက်နေတဲ့အနေဒါဖြစ်ပါတယ်မြန်မာနိုင်ငံအခြေအနေကမြန်မာနိုင်ငံအနေဒါကကျွန်တော်ပထဝီနိုင်ငံကြီးပြီးကျွန်တော်တို့တရုတ်နိုင်ငံနဲ့မြန်မာနိုင်ငံပေါ့မြန်မာနိုင်ငံရဲ့နိုင်ငံချစ်ကြည်ရင်းနှီးမှုပေါ်မှာများစွာကူတည်ပါတယ်ညောတန်ရင်ပြုတ်အခြေအနေပတ်သက်ပြီးတော့ဒါသူတို့ကတက်မလို့ကိုတကယ်ကိုအကူအညီပေးမှလားဘာလို့ဆက်ဖြစ်မလဲတော့ကျွန်တော်ဆက်ပြီးကြည့်ရမှာဖြစ်ပါတယ်အဲ့တော့ဒီ UPS ကဒီတန်ရင်နဲ့မိုင်းကိုပဲအကူအညီပေးမှလားပြီးရင်ကျွန်တော်တို့ဒီရှမ်းရောက်မှာဖြစ်နေတဲ့ရှမ်းရောက်အခြေအနေဖြစ်နေတဲ့ဒီလာရှိုးနဲ့လာရှိုးတကြောမှာဖြစ်တဲ့အခြေအနေကဘာလို့ဒီရဲ့တက်ရောက်မှုက UPS ရဲ့တက်ရောက်မှုကဒီလာရှိုးကြောင်းမဲ့နောင်ချိုတီဘောဘက်ကိုဘယ်လောက်ထိတက်ရောက်မှုရှိမလဲဒါတော့ကျွန်တော်တို့ပြောဖို့ဆုံးပါသေးတယ်ဒီအခြေအနေတော့ကျွန်တော်မပြောသေးပါဘူးမပြောသေးပါဘူးအဲ့တော့တန်ရင်မျိုးတွေကိုတန်ရင်မိုင်းရဲ့ဘက်ကိုဝင်လာ UPS ဘက်တွေဝင်လာတာကတက်မလို့နဲ့ဒါနှစ်ဖက်အညီတိုင်းပြီးတော့ဝင်လာတယ်ဝင်လာပြီးတော့ဒီဘက်မှာဒီတက်မလို့နဲ့အတူပူပေါင်းပြီးတော့နေမြေလုံးကြီးဆောင်းရပေးဖို့လို့တော့ကျွန်တော်တို့ဒါသိရပါတယ်ဒါကျွန်တော်သိရတဲ့အခြေအနေပါနောက်ထပ်ကတော့ကျွန်တော်တို့စိုးရင်ပွဲအခြေအနေကိုဆက်ပြီးပြောပါမယ်ဒီကနေ့စိုးရင်ပွဲအခြေအနေဒီကနေ့ဒီဇူလိုင်လ17ရက်နေ့ညနေပိုင်းမှာနောင်ချိုမြို့မှာရှိတဲ့နောင်ချိုမြို့ကတော့ဗျာမြို့အနီးမှာရှိနေရတဲ့ကျသွားပြီကျသွားတဲ့ဒုံးတက်ကကျွန်တော်တို့အမြောက်တက်ဘက်ကိုသွားပေါင်းရတယ်အမြောက်တက်ကိုသွားပေါင်းတဲ့အတွက်အဲ့အမြောက်တက်ပေါ့ဗျာအဲ့အမြောက်တက်ရှိတယ်အမြောက်တက်3-4ခုလောက်ရှိမယ်ထင်ပါတယ်ဗျာအမြောက်တက်တွေရှိထင်ပါတယ်အဲ့ဒီနေရာတွေကိုဝင်တိုက်ဖို့အတွက်ဒီဝင်တိုက်ဖို့အတွက်အကြံဖတ်တွေကပြင်ဆင်နေတဲ့အနေဒါရှိတယ်ပေါ်လို့တော့မရဘူးကျွန်တော်ပေါ်လို့မရဘူးပေါ်လို့မရအောင်နောက်ထပ်တစ်ခုကတော့ကြောင်မဲကိုလည်းသူတို့ဝင်ဆောင်ဖို့ရှိတယ်ကြောင်မဲကိုလည်းအင်အားလုံးနဲ့သူတို့ဝင်ဆောင်ဖို့ရှိတယ်အဲ့တော့သူတို့ကတော့ဒီလိုအခြေအနေမှာအခြေအနေအနေမထိုင်ခင်အတဲမကြခင်သူတို့ရဲ့ဒီစီးရေးကိုတော့မြေမြဆန်းဆန်းအကောင့်တွေဖော်မဲ့အနေဒါတွေရှိတယ်အဲ့တော့ကျွန်တော်အရန်စိုးရင်ပါတယ်လာရှိုးကိုကျွန်တော်စိုးရင်တယ်ကြောင်မဲကိုပါလို့ပါလိမ့်မယ်နော်ကျွန်တော်စိုးရင်တယ်တီဘောကိုစိုးရင်တယ်အရန်ကိုကျွန်တော်စိုးရင်ပါတယ်အဲ့တော့ကဲဒါကတော့เนาะကျော်ဆိုးရပြီဖြစ်ပါတယ်เนาะအဲ့တော့ तू ကတော့ तू ကြော်ညာလိုက်တဲ့မြို့ဆိုပါသွားတဲ့မြို့တွေများတယ်ပေါ့เนาะဒါပါသွားမဲ့မြို့တွေဖြစ်ပါတယ်เนาะလာရှိုးလည်းပါပြီပေါ့เนาะဟုတ်ပြီကျွန်တော်နောက်ထပ်ဒီဇော်ဘိုးဝင်းမြို့တွေချက်ကြည့်လာအောင်เนาะ तू လည်းဘယ်လိုမျိုးငိုထားလဲဆိုတာဒီအသအသီးသီးနေမြေအသီးသီးခရိုင်မြို့နဲ့အသီးသီးတိုင်းအသီးသီးကိုအဖာကြည့်ကြည့်လိုက်ပါတုတ်တာဘာမှမရှိတော့ဟုတ်တယ်ပျက်စီးတာမရှိဘူးကိုဒုက္ခရောက်နေကြရပါပြီအဖာရေเนาะအဖာကျွန်တော်တင်အဖာတိုင်းပြည်ပေါ်မှာရက်ဆက်တယ်ဗျာဟုတ်လားကဲဗျာအဖာရက်ဆက်တော့ねကျွန်တော်တို့ပြည်သူလူထုအပေါ်မှာဟုတ်တယ်တက်မတော်သားမိသားစုတွေအပေါ်မှာတက်မတော်သားတွေအပေါ်မှာအဘအေးဆက်လုံးနေเนาะကဲเนาะခုလုံးဝတိသွားပြီเนาะအဘရဆက်မှန်တိသွားပြီခုမှလေးနှစ်လောက်နောက်ကျသွားပြီเนาะအဘအေးဆက်လုံးနေကျွန်တော်တို့ကစိတ်မကောင်းဘူးအဘเนาะကျွန်တော်တို့ကအဘကောအန်တီဂျူဂျူလောက်အဘတို့မိသားစုပေါ်မှာကျွန်တော်တို့မိသားစုကျွန်တော်အဖေအမေကျွန်တော်ရှမ်းတက်မှာနေခဲ့တယ်ကျွန်တော်အဖေအမေအခုတက်ရှိထင်ရှားကြည့်တယ်เนาะကျွန်တော်တို့မိသားစုတွေအဘတို့မိသားစုပေါ်မှာတန်ရုံးစင်ရှိပါတယ်ဗျာမူတီတာတရားပွားပါတယ်အခုအဘကြည့်ကြည့်လိုက်ပါလာချိုရမကအရှင်းမြောက်တိုင်းစစ်ထန်နန်းကျုံမှာကျွန်တော်တို့မျိုးနေပြည်သူလူထုတွေဒီမှာစိန်ချင်းနေချင်းတရုတ်ဖြစ်ဖြစ်ကလားဖြစ်ဖြစ်ဗမာဖြစ်ဖြစ်ပလောင်ဖြစ်ဖြစ်ရှမ်းဖြစ်ဖြစ်အားလုံးเนาะအိုးအိမ်တွေကိုစွန့်ပြီးတော့ပြေးရတယ်ကားကားတွေ30-50တိရှိတယ်ဆင်းလုံးပြတ်နိုင်29သိန်းသိန်း30 19သိန်းတယောက်ကို5သိန်းအပြည်သူလူထုတွေဘိုက်ကြီးတွေကလေးတွေဆိုင်ကယ်တွေနဲ့တော့တော်တယ်မှာ10မိုင်လောက်သွားရတယ်ဘူးတ냐အဲ့လောက်သွားနေရတယ်ဘဝတွေဖြစ်သွားပြီအဲ့ဓာရီအားလုံးကိုတာဝန်ယူမှုတာဝန်ခံမှုရှိမှာကလက်ရှိနိုင်ငံတော်နတ်ဆက်ကဝန်ကြီးချုပ်ဦးမင်းအောင်လှိုင်ရဲ့အစိုးရပဲဖြစ်တယ်ဓာရီကိုပြစ်မထားသင့်တော့ဘူးလို့ကျွန်တော်တို့ထင်တယ်လာချိုးပြည်သူလူထု9000ခန့်ကားအစည်းပေါင်းကြီး9000ခန့်နဲ့เนาะမြို့ပေါ်ကနေရှောင်လာရတယ်เนาะကျွန်တော်တို့ဒီအချိန်မှာတက်မတော်နိုင်ငံတော်နတ်ဆက်ကဝန်ကြီးချုပ်အနေနဲ့တိုင်းရင်းသားတောင်းကျမ်းသူလက်နက်ကင်အပေါ်မှာရော PDF ပေါ်မှာရောเนาะအပြင်းထန်ဆုံးနဲ့အကောင်းဆုံးနှိမ်နှင်းသိမ့်ပြီးနှိမ်နှင်းသိမ့်တဲ့အချိန်ရောက်နေပြီလို့ပဲကျွန်တော်ကပြောချင်တယ်အဲ့ဒါပဲเนาะသူတို့ဘက်ကခက်တာအပြင်းထန်ဆုံးဟိုပြောနေတာပေါ့เนาะအပြင်းထန်ဆုံးကပြီးသွားပြီဒီတဲ့ပြင်းထန်လို့မရတော့ဘူးအဲ့ဒါဟောင်းပေါက်ကြသေးဖြစ်နေဒါဘုံမအဲ့လိုမဟုတ်ပဲနဲ့ဟိုလိုလိုဒီလိုလိုဝိလဲကြောင်ပတ်နဲ့ပြန်တော့တမတော်ရဲ့တချို့တော့တချို့တော့အရာတွေအဘတို့ကတော့သိမှာမဟုတ်ဘူးတမတော်သားတွေတမတော်သားတွေတမတော်သားတွေရှင်းလမ်းမှာအခုလက်တွေ့ရင်ဆိုင်နေရတဲ့တမတော်သားတိုင်းရဲ့ခံစားချက်တွေကျွန်တော်တို့ရှိမှာရောက်တယ်အတချို့အဘကိုလိန်နေတဲ့အကြီးအကဲတွေရှိတယ်နော်တချို့ဆိုကြီးကမပါဘူးတချို့ဆိုလို့ရှိရင်အုတ်ထုတ်မပါဘူးကျွန်တော်ပြောတဲ့စကားကျွန်တော်တာဝန်ယူတယ်လက်နက်တွေအစနော်တကယ်စစ်မြေကြီးစစ်ပြနေတဲ့နေရာအဘအတော့ပြောမှာပေါ့အစီအပြေပါတယ်ကျွန်တော်တို့နေမီးကငြိမ်းချမ်းပါတယ်ဟုတ်လားဒါထုံးဆိုင်ပါတယ်ဓမ္မကအကြီးကငြိမ်းချမ်းပါတယ်ဓမ္မကအကြောင်းကျွန်တော်ဒီသတင်းနဲ့အသတင်းနဲ့တချို့သတင်းနဲ့ကျွန်တော်ဖုံးဝဲထားတဲ့သတင်းအများကြီးရှိတယ်နော်ဒါပေမဲ့ကျွန်တော်ဒီစစ်သားအရာကိုကျွန်တော်သိဥသာပေးပြီးတော့မပြောလို့ပါဘူးထားပါ
နော်ပြောလို့ရင်ကျွန်တော်ကတစ်ဖက်ဆောင်နေပြီတက်မတော်အရန်ချစ်လုံးနေကျွန်တော်မနေ့ကလူတယောက်ဖုန်းတယ်ခင်ဗျဘန်ကိစ္စကြီးစံကိစ္စကြီးလာပြောတယ်ခင်ဗျအစိုးရဘက်ကအရန်ကာကွယ်တဲ့လူတဲ့ခင်ဗျအမှန်တရားဆိုတယ်ပြောတော့ကျွန်တော်ကာကွယ်တာမဟုတ်ကျွန်တော်အမှန်တရားကိုပြောပြတာဘန်ကိစ္စကြီးပြောလို့စံတွေကုန်တယ်ဖမ်းလို့တယ်မြန်မာပြည်စံသေးကြီးတော့လည်းဦးမေအောင်နိုင်ကိုဆဲတယ်စံကုန်တယ်ကိုဖမ်းတော့လည်းဦးမေအောင်နိုင်ကိုဆဲတယ်ရွှေသေးကြီးတော့ဦးမေအောင်နိုင်ကိုဆဲတယ်ရွှေတိုင်းတွေကိုပိုင်ရှင်တွေကိုဖမ်းတော့ဦးမေအောင်နိုင်ကိုပဲဆဲတယ်လောက်ကုန်လုံးဒီမှာဟုတ်မဟုတ်ပဲနဲ့ไก่ตัวบ่ไก่เนี่ยไอ้หลอไก่เนี่ยบ่พบเว้ยเนาะเดี๋ยวตะคุกๆส่วนพ้าเมซี้เมสุดาอยู่เว้ยไอ้เหล่านี้อุ๊ชุบลงไปโลยามาเลยบลูปีดูดูเลยไอ้เหรออบาไอ้ห่านี่อุปิกาปิวพี่มาจนเราปีดูปีตาฤနိုင်ငံအတွင်းမှာမီတင်းနေတိုင်းခိုးကောင်းနေတယ်အေးချမ်းစွာနေတိုင်းကြီး तू ပြောတဲ့ဟာเนาะခံခံရတာတွေကိုတိုင်တယ်လို့လို့ねဘောကမနေတယ်เนาะဆက်ပြီးတော့ဒီနေปีดูปีตาฤဒုက္ခတိရောက်နေပါပြီ3နှစ်ကျော်4နှစ်အတွင်းဖြစ်သွားပါပြီသိနေပြီအမအနေနဲ့နိုင်ငံခေါင်းဆောင်ကောင်ပြီးသားတယ်တက်မတော်ကာကွယ်ဦးစီးအဲ့ဒါကိုပြီးသားတယ်ပြောတော့ဒီတိုင်းမျိုးငင်းညမ်းကျင်တယ်အေးချမ်းကျင်တယ်ဆိုရင်အဘဒီပြဿနာတွေကိုအမြန်ဆုံးအဘဥဆောင်ပြီးတော့ရင်ဆိုင်ဖြေရှင်းပေးဖို့လုပ်ပေးပါလို့ကျွန်တော်တို့တောင်းဆိုကျင်တယ်ပြည်သူတွေသနာပါပါရဲ့မရက်ဆက်ပါနဲ့တော့အဲ့လောက်ကြီးအဘအရင်ရက်ဆက်တယ်လို့ပဲကျွန်တော်ထင်တယ်အဘမှာရက်ဆက်တဲ့နှလုံးသားမရှိပေမဲ့ကျွန်တော်တို့ပြည်သူတွေခံစားနေရတဲ့အရာတွေအားလုံးနဲ့ရှင်းကြည့်လိုက်အဘရက်ဆက်တယ်အဘဒီတိုင်းဒီပုံမှာလည်းရက်ဆက်တယ်ပြည်သူပုံမှာလည်းရက်ဆက်တယ်လို့ပဲဖမ်းရင်ကျွန်တော်ကိုပဲဖမ်းမှာเนาะကျွန်တော်မခံစားနိုင်တော့လို့ပါကျွန်တော်ဒီအမြဲတမ်းပျော်ရွှင်စွာနေထိုင်ခြင်းနဲ့လူတစ်ယောက်ပါတိုင်းပြည်ကိုအေးချမ်းခြင်းနဲ့လူတစ်ယောက်ပါကဲเนาะနည်းဘောမားလည်းစကားရေးနားမထောင်တော့เนาะနောက်တစ်ယောက်ထပ်နားထောင်ကြည့်အောင်เนาะရေတက်မတော်အဖွဲ့ UWSA အဖွဲ့ကဒီကနေ့ဟင်အားတစ်ထောင်ကျော်တက်ဆွဲနေရာယူထားလိုက်တယ်အခုလို့ဆွဲလေးတော်တော့ဒီလက်ရှိကျွန်တော်တို့ဒီ NASA ကအစိုးရကြီးနဲ့ညှိနှိုင်းပြီးတော့လှုပ်ဆောင်ချက်တွေဖြစ်တယ်เนาะလှုပ်ဆောင်ခြင်းဖြစ်တယ်အဲ့လိုလုံဆောင်ချက်ကလေးကအရန်ကိုဘာပဲပြောပြောဟိုပေါ့အဖြစ်တစ်ခုတော့ထွက်လာပြီအဖြစ်တစ်ခုတော့ထွက်လာမှာပဲဒီအခု MNDAA DNLA တအောင်းဖွဲ့ဒီ MNDAA ဆိုတဲ့ဒီအဖွဲ့တွေကိုထိမ့်ချုပ်လိုက်တယ်လို့ဖြစ်သွားပြီထိမ့်ချုပ်လိုက်ပြီသူတို့လှုပ်ချင်နိုင်လှုပ်လို့မရတော့ဘူးအင်အားကြီးတဲ့ဒီ UWSA ဆိုတဲ့ဝါအဖွဲ့ကြီးကိုသူတို့ဆန့်ကျင်ပြီးတော့တွန်းလှန်ဖို့ဘလို့နည်းနဲ့မှမဖြစ်နိုင်ဘူးလေကဲနော်အဘတစ်ခါထားပါတော့ဝါပူပေါင်းနေပဲထောင်းအစ်ချာစင်းစားအောင်ဘယ်အဆင့်ရောက်သွားပြီလဲနော်အရှိန်မှာအသေးခံတိုက်ထားတဲ့စတပ်ဘရီမျက်နှာမှာမထောင်းနော်ဟိုမနိုင်တော့ဘူးဆိုတော့အဲ့လိုသွားပေါက်နေဆိုရင်တိုက်တဲ့လူတွေအလကားပဲလေနော်အဲ့တော့ဒီဆက်တိုက်တယ်လားမတိုက်တယ်လားကျန်တဲ့အစ်စ်တိုက်လဲစဉ်းစားပါတော့နော်သူတို့ထက်အင်အားကြီးတယ်သူတို့ရဲ့လက်အောက်မှာရှိနေတာကို MNDAA ဒီ TNLA ဆိုတဲ့ဒီတအောင်းဖွဲ့တွေကဒီ UWSA ဆိုတဲ့အင်အားအင်အားကြီးသွေးစင်းဝါပြီးသွေးစင်းညီတွေရဲ့အဖွဲ့ဆိုတဲ့ဟာတွေကသူတို့လွန်ဆန်းလို့မဖြစ်နိုင်ဘူးဟုတ်လားကစားပွဲကလေးတွေကတော့အရန်လှတယ်ဟုတ်လားအခုလက်ရှိ NASA ကအစိုးရနဲ့ဒီဝါနဲ့ပူပေါင်းပြီးတော့ကစားကွက်ကလေးတွေကိုအခုရှမ်းမြောက်မှာပုံဖော်တော့မယ်ဟုတ်လားနိုင်ငံရေးလှုပ်ရှားမှုကစားကွက်ကလေးတွေလှတော့လှနေပါပြီကစားကွက်ကလေးတွေကတော်တော်လှတယ်ဘလို့ပုံစံမျိုးနဲ့ဖြစ်လာမလဲလက်နက်ကင်သဘုံကြီးအကျန်းဖတ်တွေဟုတ်လားရေစာပင်လေးတွေဖြစ်မဲ့ဒီအကျန်းဖတ်လေးတွေဗဒက်ဖလေးတွေ PDF လေးတွေဘလို့ပုံစံမျိုးနဲ့အကျိုးတက်ရောက်ပြီးတော့သူဘသူတွေကပြာကြပြီးတော့အရှိကိုကြောက်ွက်အဖြစ်ထိုးကြွေးခံရမယ်ငါးစာအဖြစ်ဘသူတွေရောက်ရှိမလဲဘယ်လက်နက်ကင်အဖွဲ့တွေရောက်ရှိမလဲဆိုတဲ့ဟာမျိုးအစိုးရနဲ့လက်နက်ကင်အဖွဲ့နဲ့ဒီရှမ်းပြည်မြောက်ပိုင်းမှာလှပတဲ့ကစားကွက်လေးတစ်ခုကတော့တွေ့ရအောင်မှာကျမတို့တွေဟုတ်လားလက်ရှိသဘုံတွေသူတို့ထင်ထားသလိုလှုပ်ချင်နိုင်လှုပ်လို့မရတော့ဘူးလှုပ်လှုပ်ချင်နိုင်လှုပ်လို့မရတော့ဘူးအခုတရုတ်အစိုးရရဲ့ညှိနှိုင်းမှုတွေနဲ့ဒီဝါအဖွဲ့အစိုးရဝတီ UWSA ဆိုတဲ့ဝါအဖွဲ့ကြီးနဲ့မြမတက်မတော် NASA ကအစိုးရကြီးနဲ့အပြန်အလှန်ထားရှိကြတဲ့ညှိနှိုင်းမှုတွေကဲနော်ထပ်မပြတော့ပါဘူးနော်အဲ့တော့သူတို့ကတော့ဝါကသူတို့ဘက်ပါလာရင်သူတို့ကအင်အားတောင့်ပြီဆိုတဲ့ပုံစံနဲ့ပြောနေတာပါနော်ရှက်လည်းမရှက်ကြပါဘူးနော်မြောက်ဟိုရှမ်းမြောက်ပထမတော့က1027စတော့ကဘသူတွေတင်းသွားလဲအိမ်မျိုးတွေကဘသူအုပ်ဆိုးသွားလဲသူတို့သိတာပဲနော်ဒီဝါလည်းမလဲနော်ခုဒါလာတယ်ဆိုတာလေအလကားလာမဟုတ်ဘူးเนาะအယောစားတော့ရှိမှာပဲအနေဆုံးတော့အဲ့တော့ဒီခုကဝလာတဲ့ပုံစံကဘယ်ဘက်ကိုပူပေါင်းမလဲဆိုတာတိတိကျကျမသိရသေးပေမဲ့သူတို့ပြောနေတဲ့ပုံစံကသူတို့ပြောတဲ့ဟာဒီရှေ့မှာတည်ခဲတဲ့စစ်သားတွေမျက်နှာမှာမထောင်เนาะပြောရကြတယ်ပေါ့เนาะအဲ့တော့သူတို့အဲ့ဝနဲ့ပူပေါင်းနေဆိုရင်ရှေ့မှာတည်ခဲတဲ့လူတွေအလကားပဲဖြစ်ကုန်ပြီလေเนาะအဲ့တော့ဘာဖြစ်ဖြစ်ပါကျွန်တော်ဒီတည့်ရည်ရဆိုရင်အဖြေရတာသိရမှာပေါ့เนาะဆက်ပြီးတော်လိုင်းအဖွဲနဲ့ဆက်ပြီးပေါင်းသွားတယ်ဆိုတော့တေချာပေါ့เนาะဒါကမန်လေးထီရအေးအေးစစ်စစ်ရောက်ပြီဒီဝအဖွဲနဲ့ဆိုရင်တော့ဒါပေမဲ့ဒီဝါရဲ့လှုပ်ရှားမှုတွေဘယ်လိုလဲဆိုတော့ကျွန်တော်ဆောက်ကြည့်နေပါတော့ကျွန်တော်တို့သတင်းလေးနားထောင်ကြည့်နေတယ်အခုပြီးတော့ဒီလောက်ပါပဲเนาะမနေ့ပြန်မှာဒီဝါနဲ့ပတ်သက်တဲ့သတင်း update တွေရှိခဲ့ရင်လည်းကျွန်တော်ထပ်ပြီးတော့တင်ပေးပါမယ်เนาะ
โอเควิดีโอสั้นๆจบไปแล้วทุกเวทีสุดที่มาเลยครับเนี่ยเราถ่ายวิดีโอทุกคนชมเพลงด้วยจ้าเนาะ